ဘုရားခင်ဝိညာဉ်ကောင်းဆောင်တဲ့အားဖြင့်စကားပြောတယ်။နှုတ်ကပတ်တော်ဖတ်တဲ့အခါမှာလည်းဘုရားခင်က supernatural နဲ့ပတ်သက်ပြီးတော့ miracle တွေနဲ့ပတ်သက်ပြီးတော့ဘုရားခင်စကားပြောတယ်။ hallelujah ဘုရားခင်ကျွန်တော်တို့ကအခုကာလမှာအဲ့ဒီ nebel ထဲကိုဘုရားခင်ခေါ်သွားခြင်းတယ်။ဘယ်နှယောက်ကလိုက်ခြင်းလဲ။ hallelujah ကျွန်တော်မကြံခဲ့ခြင်းဘူးဖြစ်တယ်။ကျွန်တော်လိုက်သွားတဲ့အဖွဲ့ထဲမှာပါခြင်းတယ်။ hallelujah နမိတ်လက္ခဏာခံစားရတဲ့သူတွေဖြစ်ခြင်းတယ်။ဆိုတော့ဒီမှာရှိတဲ့ဂျင်စီလူငယ်တွေလည်းနမိတ်လက္ခဏာခံစားရတဲ့မျိုးဆက်ဖြစ်ပေါ်ရန်အတွက်ဘုရားခင်အလိုရှိတယ်။ဘေးကတဲ့အချင်းပြောပါမင်းဟာနမိတ်လက္ခဏာနဲ့အသက်ရှင်ဖို့ဘုရားခင်အလိုရှိတဲ့သူဖြစ်တယ်လို့ပြော။ hallelujah နမိတ်လက္ခဏာဆိုတာနမိတ်လက္ခဏာဆိုတာပါလေ။နမိတ်လက္ခဏာဆိုတာတဘာဝလွန်တဲ့အရာ။တဘာဝနဲ့ကျွန်တော်တို့စဉ်းစားလို့မရဘူး၊တွေးခေါ်လို့လည်းမရဘူး၊တွက်ချက်လို့လည်းမရဘူးဖြစ်တယ်။ဒါပေမဲ့အဲ့ဒီအရာတွေကိုလှုပ်ဖို့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားကစိတ်အားကြီးနေတာဖြစ်တယ်။ hallelujah ။ကဘာကြီးကိုဖန်ဆင်းကြတဲ့အနေနဲ့တဘာဝလွန်ဖန်ဆင်းတယ်။ဖြစ်စေဆိုပြီးဖန်ဆင်းတယ်။လူကိုဖန်ဆင်းတဲ့အခါမှာလေမြင်မှုန်ကနေဖန်ဆင်းတယ်။ဒါပေမဲ့လူဟာမြင်မှုန်နဲ့ဒီမြင်ရတဲ့ခန္ဓာပဲမဟုတ်ဘူး။လူကိုဖန်ဆင်းတဲ့အခါမှာဘုရားသခင်ကဝိညာဉ် level မှာ spiritual level မှာအရင်ဖန်ဆင်းထားတယ်။ပြီးတော့မှလူယောက်ျားနဲ့မိန်းမဖန်ဆင်းထားပြီးသားဖြစ်တယ်။ပြီးတော့မှဘုရားခင်ကဘာလို့ဆိုမြင်မှုန်ကိုယူပြီးပါလူပုံတန်းသူ့နဲ့တတန်တငီတဲ့လှုပ်လိုက်တယ်။ပြီးတော့မှအဲ့ဒီလူရဲ့ spiritual ဝိညာဉ်ကိုထည့်လိုက်တယ်။အဲ့ဒီခါမှာလူကအသက်ရှင်နေတဲ့တော်ပါ hallelujah တော့တဲ့ဟာဝိညာဉ်ကြီးရဆံဖို့လိုတယ် hallelujah ဘေးအတင်းချုပ်ပြောမင်းဝိညာဉ်ကြီးရဆံဖို့လိုတယ် hallelujah ဝိညာဉ်ကြီးရဆံတဲ့သူတွေကတဘာဝလွန်တဲ့အရာတွေကိုမြင်တွေ့ခံစားခွင့်ရှိတာဖြစ်တယ်ဘုရားသခင်ကတဘာဝလွန်တဲ့အရာတွေဘလောက်တောင်လှုပ်ခြင်းလဲဆိုရင်ကဘာဥမာကြည့်အာဗြဟံကိုခေါ်တဲ့အခါမှာကလေးမရနိုင်တဲ့အရွယ်ဖြစ်တယ်ဘယ်အရွယ်လဲသိလား85နှစ်ကဘာဦးကျန်ကဘာဦးကျန်ဆန်းနေမှာချီရင်တွေ့ရတယ်။အာဗြဟံကိုခေါ်တာခေါ်ပါလားအာဗြဟံငငယ်လေးတုန်းကခေါ်ပါလားဟုတ်တယ်မလားကျွန်တော်ဆိုရင်ဂျန်စီးတွေခေါ်မှာပေါ့ကျွန်တော်ဆိုရင်ဒီအရွယ်တွေခေါ်မှာပေါ့အရင်အာဗြဟံအရွယ်ပဲခေါ်မလဲသုံးတစ်ခုအလုပ်လုပ်ဖို့ဟုတ်တယ်မလားကျွန်တော်ရဲ့ဆိုပါစို့ကျွန်တော်ရဲ့ company မှာကျွန်တော်ရဲ့အလုပ်ထဲမှာလူခန့်မယ်ဆိုရင်အသက်85နှစ်အရွယ်ပဲခန့်မလဲဂျန်စီးလူငယ်ခန့်မှာပေါ့ဒါပေမဲ့ဘုရားခင်ကလေအားအုပ်ဖို့ကောင်းတယ်နော်ဘုရားခင်ကကြည့်အသက်ကြီးပြီမလုံနိုင်တော့ဘူးကလေးမွေးဖို့လည်းတိတ်မဖြစ်နိုင်တော့ဘူးဒါပေမဲ့သူ့ကိုခေါ်လာပြီးပါပြောဆိုမင်းကငါလူမျိုးကြီးဖြစ်စေမယ်ဟာလေလုယာမင်းအမျိုးတွေကိုလည်းကောင်းကင်ကြဲကင်လိုများပြားစေမယ်ကြည့်နော်ဖခင်ဘလောက်တောင်နမိတ်လက္ခဏာလှုပ်ခြင်းနဲ့ဖခင်လဲဆိုတော့ကျွန်တော်တို့တွေ့ရတယ်ကဘာဦးတွေကလှုပ်ခြင်းလားကဘာဦးကနေစစတအုံးလုံးဖခင်ဖတ်လိုက်တဲ့အခါမှာမဖြစ်နိုင်တဲ့အရာတွေများစွာဖခင်လှုပ်ခဲ့တယ်ဒီနေ့ဖခင်ကတင့်ရဲ့အသက်တာထဲမှာလေတဘာဝလွန်တဲ့အမှုရာတွေပြုပေးမှဖြစ်တယ်အာမင်ဘုရားခင်ကိုကျေးဇူးတော်ချီးမွမ်းပါ။သင်အနေနဲ့မအောင်မြင်နိုင်ဘူး။သင်ချာနဲ့တွေ့ရင်မအောင်မြင်နိုင်ဘူး။သိပ်ပန်နီးနဲ့တွေ့ရင်မအောင်မြင်နိုင်ဘူး။သင်အခြေအနေကိုကြည့်လိုက်ရင်အောင်မြင်ဖို့မဖြစ်နိုင်ဘူး။ဒါပေမဲ့ကျေးဇူးတော်ချီးမွမ်းပါ။တဘာဝလွန်ဘုရားခင်အောင်မြင်ခြင်းသင်ကိုပေးခြင်းနဲ့။ hallelujah hallelujah ဘုရားခင်ကတဘာဝလွန်တဲ့အမှုရာတွေကိုယုံကြည်တဲ့သူတွေနဲ့ပြုခြင်းနဲ့။ hallelujah ဒါတော့အာဗြဟံကိုခေါ်လာတယ်။အာဗြဟံကဘာပြောတယ်ထင်လဲ။ယုံကြည်ခြင်းရဲ့ဖခင်။တဘာဝလွန်တဲ့အရာတွေကဘယ်သူတွေရဲ့အသက်တာထဲမှာဖြစ်လဲဆိုရင်ယုံကြည်ခြင်းရှိတဲ့သူတွေရဲ့အသက်တာတွေမှာပြောကြည့်အောင်တဘာဝလွန်တဲ့အရာတွေဟာယုံကြည်ခြင်းရှိတဲ့သူတွေရဲ့အသက်တာတွေမှာဖြစ်လာတယ် hallelujah ဆိုတော့တဘာဝလွန်တဲ့အရာတွေမရှိရင်တဘာဝလွန်တဲ့ miracle တွေမဖြစ်တော့ရင်ဘာဖြစ်မလဲဘုရားခင်မရှိဘူးလို့လူတွေထင်တော့မှာပေါ့ဆိုတော့ဘုရားခင်အဲ့လိုအဖြစ်မခံအောင်ဖြစ်တယ်ဘုရားခင်ဘာကြောင့်တဘာဝလွန်တဲ့နမိတ်လက္ခဏာတွေကိုလှုပ်ချင်ရတာလဲပြင်းပြရတာလဲဆိုရင်သူကိုကျွန်တော်တို့ကမမြင်ရဘူးမျက်စိနဲ့မမြင်ရဘူးဒါပေမဲ့သူရှိကြောင်းသိဖို့ရန်အတွက်နမိတ်လက္ခဏာတွေရှိနေဖို့လိုတယ်အာမင်သင်ရဲ့အသက်တာထဲမှာဖခင်ရဲ့အသက်ရှင်ခြင်းကိုထင်ရှားစေဖို့နမိတ်လက္ခဏာရှိဖို့လိုတယ်နမိတ်လက္ခဏာဖြစ်နေဖို့လိုတယ်ဟာလေလုယာတောင်းတဲ့အတမန်အနေနဲ့အသက်ရှင်ဖို့စိတ်မကူနဲ့တာမန်ယုံကြည်သူတယောက်အနေနဲ့အသက်ရှင်ဖို့ရန်အတွက်လည်းစိတ်မကူနဲ့နေ့တိုင်းမှာတဘာဝလွန်တဲ့နမိတ်လက္ခဏာတွေဖြစ်ပေါ်ရတဲ့စိတ်ကူးပါ hallelujah hallelujah ဘုရားခင်ကနေကြည့်နော်ဓမ္မရာဆိုရင်သဒ္ဒတာဆောင်မှာကျွန်တော်ကြားဘူးတဲ့သူတယောက်ရှိတယ်ဘယ်သူလဲဆိုတော့ဘိုးချုပ်အမှုကြီးနေမန်နေမန်ဘာဖြစ်လဲဆိုရင်ဘာဖြစ်လဲနူနာဆွဲတယ်နူနာဆွဲတယ်ဒါနဲ့သူ့ရဲ့ဘုရင်ကဘယ်ကိုသွားခိုင်းလဲဆိုရင်ဣဒရီလာနိုင်ငံကိုသွားပြီးတော့စိတ်ကူးခိုင်းတယ်ဒါပေမဲ့နူနာဆိုတာပျောက်နိုင်တဲ့ယောဂါမဟုတ်ဘူးမပျောက်နိုင်တဲ့အရာမပျောက်နိုင်တဲ့အရာကြီးကိုဣတရီလာတိုင်းပြီးကိုလာကုခိုင်းတဲ့ခါမှာဣတရီလာရှင်ဘုရားတအားစိတ်ဆိုးတယ်။ဝ
ngaru da tamit de so ga da ngaru tamit de so ga da ngaru ko yan sha da ai zaga ko ja bi ma bayin ga engine ko sou lai de bayin engine sou da ko ja do elisha thwat la elisha ba du le bya ye lu prophet phit de ai shuri lu bo chok ne ma nga si lut lai israel nai ngan ma bya lu prophet shi da ko tu ti se ya တနည်းအားဖြင့်အသက်ရှင်တဲ့ဖခင်ရဲ့လူတွေရှိတာကိုသိစေရမယ်။ဟာလေလုယာ။ဖခင်ခင်နမိတ်လက္ခဏာလောက်တာအသက်ရှင်တဲ့ဖခင်ရှိကြောင်းလူတွေသိဖို့ဖြစ်တယ်။ဟာလေလုယာ။ကျွန်တော်ကျမ်းစာဖတ်ကြည့်အောင်။ဓမ္မရဆိုရင်သဒ္ဒထဆောင်အခန်းကြီး9။ဓမ္မရဆိုရင်သဒ္ဒထဆောင်အခန်းကြီး9။အခန်းငယ်ဘယ်လောက်ဆို14။အခန်းငယ်8ကိုရင်ဖတ်မယ်။ဟာလေလုယာ။ဓမ္မရဆိုရင်သဒ္ဒထဆောင်အခန်းကြီး9အခန်းငယ်8ကိုရင်ဣဒရီလာရှင်ဘရင်ဒီမိမိအဝတ်ကိုစုတ်တည်ဟုဘုရားခင်ဤလူအေလိရှဲဒီကြားလင်ကိုတော်ဒီအဘေကြောင့်အဝတ်ကိုစုတ်တည်သို့သူသည်ငါထံသို့လာပါလေစေဣဒရီလာပြည်၌ပရောဖက်ရှိသူကိုတိလိမ့်မည်ဟုရှင်ဘရင်ကိုမာလိုက်လေ၏ဟာလေလုယာတဆက်ထဲမှာအဲ့ဒီအရာကိုပြောပြီးတော့နေမန်ကဘုသူကြီးရောက်လာတယ်ဆိုရင်အေလိရှဲစီရောက်လာတယ်အေလိရှဲပြောတယ်သွားတယ်ယော်ဒန်မြစ်မှာသွားခုနှစ်ကြိမ်သွားစိန်ယော်ဒန်မြစ်မှာသွားခုနှစ်ကြိမ်သွားစိန်ထွက်လည်းမတွေ့ဘူးအဲ့ဒါပဲပြောခိုင်းလိုက်တယ်သူ့ရဲ့တပည့်နဲ့ဒါနဲ့နောက်ဆုံးတော့ဘာလုပ်ရလဲဆိုရင်နေမန်ကြီးကသွားပြီးတော့အဲ့ဒီရေမှာစိန်ရတယ်စိန်ပြီးတဲ့အခါမှာသူ့ရဲ့နူနာမှာပျောက်နိုင်တဲ့အရာတွေအားလုံးကတဘာဝလွန်ပျောက်သွားတယ်ကျွန်းသူဖတ်မယ်အငယ်ဘယ်လောက်လဲဆိုရင်အငယ်14:15တင်းနဲ့တော့နေမန်ဒီသွား၍ဘုရားသခင်ဤလူစီရင်သည့်အတိုင်းယော်ဒန်မြစ်၌ကိုယ်ကိုခုနှစ်ချိန်နှစ်တစ်ဖြင့်သူဤအသားဒီသူငယ်ဤအသားကဲ့သို့ပြောင်း၍တန့်ရှင်းခြင်းတို့ရောက်၏သို့ပြီးမှလိုက်တော်သူအပေါင်းတို့နှင့်တကွဖျားသခင်ဤလူထံသို့ပြန်လာ၍သူရှိ၌ရက်လျက်ဤဒရလပြီးမှတပါအဘေပြီး၌မြဖျားသခင်မရှိဟုဟာလေလုယာဤဒရလပြီးကနေတပါတဲ့အဘေပြီးမှမှဖျားသခင်မရှိဘူးသူတည်သွားပြီသူတည်သွားပြီအေလိရှင်နဲ့သူဘာလို့ရှိလဲဆိုတာသူတည်သွားပြီအေလိရှင်နဲ့အတူတူအသက်ရှင်နေဖျားရှိတယ်ဆိုတာတည်သွားပြီအချို့တော့မဖြစ်နိုင်တဲ့ပြဿနာတွေအချို့တော့မပြောင်းနိုင်တဲ့ယောဂတွေကတဘာဝလုံးနမိတ်လက္ခဏာလိုတယ်ဒီနေ့တင်းရဲ့အသက်တာထဲမှာလဲတဘာဝလုံးနမိတ်လက္ခဏာလိုတယ်ဆိုရင်ကျွန်တော်ပြောပြချင်တယ်ဖျားရင်ဒီကာလမှာတဘာဝလုံးနမိတ်လက္ခဏာတွေလောက်တော့မယ်ဘယ်နှစ်ယောက်ကအဲ့ဒီအတွက်ဆင်းနေရှိလဲဟာလေလုယာဖျားရင်လောက်တော့မှာဖြစ်တယ်ဘာကြောင့်ဆိုဘုရားခင်အသင်းတော်ကိုဒီနမိတ်လက္ခဏာနဲ့ဆိုင်တဲ့တဘာဝလွန်တဲ့အရာနဲ့ဆိုင်တဲ့ဖွင့်ပြခြင်းတွေကိုပေးနေလို့ဖြစ်တယ်။ဟာလေလုယာ။အာမင်။ဒီဖွင့်ပြချက်ကိုပြောလိုက်တဲ့အခါမှာရေထဲသွားစိန်တယ်။ရေမှာခုနှစ်ကြိမ်ချိုးတာနဲ့နူနာပြောက်တယ်ဆိုတာဖြစ်နိုင်တဲ့ကိစ္စလား။ဘလို့မှတွက်လို့မရဘူး။ဟုတ်တယ်နော်။ဒါမှဖြစ်နိုင်အောင်ဒါအရင်အငင်းခုန်ဖြစ်မှာဒီကာလမှာဆိုရင်ဒီဘက်ခင်မှာဆိုရင်အငင်းခုန်ဖြစ်မဲ့ပြဿနာမျိုး။ဟုတ်တယ်နော်။နူနာမပြောနဲ့ရားနာတော့မပြောက်ဘူးရေထဲချိုးတာ။ဟုတ်လား။အချို့တော်သူတွေဒီမှာတော့မရှိဘူး။ online ကဖြစ်ရင်ဖြစ်မယ်။အော်တင်ဘုရားရဲ့နမိတ်လက္ခဏာလို့နေတယ်။ hallelujah amen amen ဆိုဒီနမိတ်လက္ခဏာကိုပေးလိုက်တာဘာကြောင့်လဲဆိုတော့ဘုရားရှိကြောင်းသိစေချင်။ကျွန်တော်ဒီနေ့မှာဘာကြောင့်နမိတ်လက္ခဏာလိုအပ်နေတာလဲ။ကျွန်တော်တို့နမိတ်လက္ခဏာနဲ့အသက်ရှင်ဖို့ဘာကြောင့်လိုအပ်နေလဲဆိုရင်ကျွန်တော်တို့ရဲ့အသက်တာအပြင်ဘုရားခင်ဘုန်းတော်ထင်ရှားဖို့လိုတယ်။ hallelujah ဘုရားခင်အရန်လှုပ်ခြင်းတယ်။တင်မလှုပ်ခြင်းလဲဘုရားခင်လှုပ်ခြင်းတယ်။ဘေးရတဲ့အကြောင်းပြောမင်းနမိတ်လက္ခဏာမလုပ်ခြင်းလဲဘုရားလုပ်ခြင်းတယ်လို့ပြော hallelujah amen သင်မလုပ်ခြင်းတော့ဘုရားနဲ့အတူတူလှုပ်ခွင့်ရမယ် amen တွေဆုံးရှုံးခွင့်ဆုံးရှုံးသွားမှာဖြစ်တယ် hallelujah okay ဆိုတော့ဆုံးရှုံးသွားတဲ့သူအကြောင်းလည်းအကြောင်းကိုလည်းကျွန်တော်ပြောခြင်းတယ်ဆိုတော့ဒီနေ့ကျွန်တော်ပြောပြခြင်းတယ်တဘာဝလုံးနမိတ်လက္ခဏာနဲ့အောင်မြင်ဖို့သင်ဖြစ်နိုင်သေးတယ်ဘာကြောင့်ဆိုတော့ဘုရားခင်တဘာဝလုံးအမှုပြုခြင်းလို့ amen သင်အရင်စိတ်သက်ကြနေလားကျွန်တော်ပြောပြခြင်းတယ်ဂျင်စီလူငယ်တွေ online မှာကြည့်နေတဲ့သူတွေရောဖျားဆောင်မှာရှိနေတဲ့ညီကိုမောင်မတွေရောကျွန်တော်ပြောပြခြင်းတယ်တင်အခုစဉ်းစားတယ်ငါဒီလိုပဲသွားတော့မယ်ထင်တယ်မလေးရှားမှာတတိယနိုင်ငံရောက်ရင်လည်းဒီတိုင်းပဲထင်တယ်မဟုတ်ဒီတိုင်းမထင်နဲ့ဒီတိုင်းမထင်နဲ့ဖျားခင်တဘာဝလွန်ပြောရအောင်တဘာဝလွန် supernatural hallelujah hallelujah တဘာဝလွန်တင်ကိုအောင်မြင်အောင်လုပ်ပေးလိမ့်မယ်အာမင်ယောသက်ဆိုရင်လည်းအတိုင်းခံစားမှာပဲထောင်ထဲမှာရောက်နေတာလေသူများနိုင်ငံမှာကျွံဖြစ်နေတာဒါပေမဲ့ဘုရားခင်တဘာဝလွန်အလုပ်လုပ်ပေးတယ်။
နေ့ချင်းညချင်းဘုရားခင်သူ့ကိုချီးမြှောက်ပေးတယ်။ဒါကြောင့်သင်ဖြစ်နိုင်သေးတယ်။တဘာဝလုံးအောင်မြင်ဖို့ဖြစ်နိုင်တယ်။အချို့ကတဘာဝလုံးအောင်မြင်ဖို့စိတ်မကူအရင်စူးစမ်းခြင်း။စူးစမ်းခြင်းလေဆိုရင်လည်းစူးစမ်းပါ။မစူးစမ်းနဲ့လို့လည်းမပြောပါဘူး။စူးစမ်းပါ။စူးစမ်းတာလည်းအရင်ကောင်းတယ်။ဒါပေမဲ့တစ်ဖက်မှာကိုးစားတတ်ဖို့လည်းလိုတယ်။ဟာလေလုယာ။တဘာဝလုံးနမိတ်လက္ခဏာကိုမျောလင့်တတ်ဖို့လိုတယ်။ဟာလေလုယာ။ကျွန်တော်တို့ကျမ်းစာတစ်ခုဖတ်ရအောင်။တဘာဝလုံးအောင်မြင်ဖို့ဆန္ဒရှိပါ။တဘာဝလုံးကျမ်းမာဖို့ဆန္ဒရှိပါ။တဘာဝလုံးကျွယ်ဝဖို့ဆန္ဒရှိပါတဘာဝလုံးဖခင်ရဲ့မျက်နှာသာရဖို့ဆန္ဒရှိပါဟေရှာယနဂတိကျမ်းအခန်းကြီး9ဟေရှာယနဂတိကျမ်းအခန်းကြီး9အခန်းငယ်30ကနေ73ထိဟေရှာယနဂတိကျမ်းအခန်းကြီး9အခန်းငယ်30ကနေ73ထိโอเคကျွန်တော်အလုံးအတူတစ်ဖက်ရအောင်တွေ့ရင်တင်းနဲ့တုံးတဖန်ထာဝရဘုရားကတင်ဤဘုရားသခင်ထာဝရဘုရားထံမှာနမိတ်လက္ခဏာကိုတောင်းပန်လောနေတော်အရန်၌ဖြစ်စေမြင့်တော်အရန်၌အထက်အရန်၌ဖြစ်စေတောင်းပန်တော်ဟုအာခတ်မင်းကိုမိန့်တော်မူလျင်အာခတ်မင်းကကျွန်ုပ်မတောင်းပန်ပါထာဝရဘုရားကိုမစုံစမ်းပါဟုပြန်ပြော၏ဆက်ပြီးတော့တောင်းမယ်73ထိုအခါဟေရှာယကအိုဒါဝိဒ်အမျိုးသားတို့နားထောင်ကြတော့သင်တို့ဒီလူကိုငီးငွေ့စေသည်ဒါမကငါကိုးကွယ်သောဘုရားသခင်ကိုငီးငွေ့စေကြမည်လောအာမင်ဒီမှာဖျားရခင်ကလေအာခတ်မင်းကိုဟေရှာယကိုတုံပြီးတော့ prophet ဟေရှာယကိုပြောပြီးတော့ဗာပြောခိုင်းလဲဆိုရင်အာခတ်မင်းကိုသွားပြောတယ်ယူဒရှင်မြေအာခတ်မင်းကိုသွားပြောတယ်ဗာပြောမှာဆိုနမိတ်လက္ခဏာအတွက်ဆုတောင်းပါလို့ပြောတယ်ဖျားရခင်ဘလောက်တောင်လှုပ်ခြင်းလဲဆိုကြည့်ဖျားရခင်နမိတ်လက္ခဏာဘလောက်တောင်လှုပ်ခြင်းလဲဆိုတကူးတကသူ့ရဲ့လူတွေကိုသွားပြောခိုင်းတယ်ဒီနေ့အတင်းတော်မှာကျွန်တော်ရဲ့ဝိညာဉ်မိခင်ဝိညာဉ်ဖားခင်တွေပြောနေတယ်လို့ပဲတောင်းပါလို့ပြောတယ်ကျွန်တော်တို့တစ်ခါရင်မတောင်းဟုတ်လားဘယ်နှယောက်နမိတ်လက္ခဏာအတွက်ဆုတောင်းလဲတယောက်မှမတောင်းတင်နဲ့နမိတ်လက္ခဏာအတွက်ဆုတောင်းပါဘေးရတဲ့အချင်းပြောပါနမိတ်လက္ခဏာအတွက်ဆုတောင်းပါလို့ပြောဟာလေလုယာဒီမှာဟေရှာယလာပြောတယ်အာခတ်မင်းနမိတ်လက္ခဏာအတွက်ဆုတောင်းပါဘလို့တောင်းရလဲဆိုရင်နိုင်တော့အရာနိုင်ဖြစ်စေမြင့်တော့အထက်ရနိုင်ဖြစ်စေတနည်းအားဖြင့်ဘလို့နမိတ်လက္ခဏာပဲဖြစ်ဖြစ်တေးသေးလေးပဲဖြစ်ဖြစ်အကြီးကြီးပဲဖြစ်ဖြစ်တယ်မလုံနိုင်တဲ့အရာဆိုရင်အားလုံးနမိတ်လက္ခဏာလိုအပ်တယ်။အာမင်။တောင်းရမယ်။ပြောကြည့်အောင်နမိတ်လက္ခဏာတောင်းရမယ်။ကျိုးအရန်အားနာတယ်အခတ်မင်းလိုပဲ။တောင်းပါလို့ပြောတော့ကျွန်တော်မတောင်းဘူး။တရားဖွဲ့တယ်လို့ပဲ။ပါဇက်ကနေတော့မပြောစိတ်ထဲကနေငါမတောင်း။အင်ပြေရောမတောင်းဒီတိုင်းအိတ်တာပဲ။ဒီတိုင်းမလုံနဲ့။ဘေးကနေချင်းအောင်စုမတောင်းပဲမနေနဲ့လို့။နမိတ်လက္ခဏာအတွက်စုမတောင်းပဲမနေနဲ့လို့ပြော။စုတောင်းရမယ်။Hallelujah. အာခတ်မင်းလို့အဖွဲ့တွေဒီမှာရှိလားအရင်တော့ကတော့မသိလို့မတောင်းဒါပေမဲ့ဒီညမှာသင်သိပြီဖြစ်တယ် Hallelujah. ဘုရားခင်ကသူ့လူတွေအပြင်ပြောခိုင်းတယ်နမိတ်လက္ခဏာအတွက်ဆုတောင်းပါဒီတိုင်းတောင်းခိုင်းတာပေးဖို့အတွက်တောင်းခိုင်းတာပြောကြည့်အောင်ဘုရားခင်ပေးခြင်းလို့တောင်းခိုင်းတာ Hallelujah. ကျွန်တော်တို့ကမတောင်းဘူးနော်ကျမ်းစာများမဖတ်မိတာလားမသိဘူး Hallelujah. ကျမ်းစာထဲမှာပါတယ်။ဘယ်မှာလဲဆိုရင်ရှင်မတဲခွန်ခွန်မှာတောင်းကြလို့တောင်းလင်ရမည်။ရှာကြလို့ရှာလင်တွေ့မည်။တကားကိုခောက်ကြလို့ခောက်လင်ဖွင့်မည်။တောင်းတော်သူအားတောင်းတော်သူမိဒီကရ၏ရှာတော်သူလည်းတွေ့၏ခောက်တော်သူအားလည်းတကားကိုဖွင့်၏။ကျမ်းစာတောင်းခိုင်းလား။ကြည်ကြည်ပြောကြတောင်းခိုင်းလား။ကျွန်တော်တို့တောင်းလား။ဘေးရတဲ့အချင်းပြောတာတကယ်ချင်းမင်းတောင်းဖို့လိုတယ်လို့ပြောဘေးရတဲ့အချင်းတရားကြည့်လိုက်ပါတောင်းဖို့လိုတဲ့ရုပ်ပေါက်လားကျွန်တော်ဖျားစီမှာမတောင်းရင်တင်ဟာလူတွေစီမှာတောင်းရလိမ့်မယ်ကျွန်တော်ပြောပြမယ်တင်ဖျားစီမှာမတောင်းတတ်ရင်လူတွေစီမှာလာစားတိုးဖို့တောင်းရတယ်လူတွေစီမှာကူညီပေးဖို့တောင်းရလိမ့်မယ်တင်တောင်းပါဘုရားခင်ဒီကာလမှာအထူးသဖြင့်ဒီကာလမှာဘုရားခင်တောင်းခိုင်းနေတယ်နမိတ်လက္ခဏာအတွက်ဆုတောင်းခိုင်းတယ်အာခတ်မင်းကပြောတယ်ကိုယ်တော်ကျွန်တော်မစုံစမ်းပါနဲ့ကျွန်တော်ဖျားတတ်နိုင်တယ်ဆိုတော့ယုံတယ်အာခတ်မင်းလည်းယုံတယ်တောင်းပါဆိုတော့မတောင်းဘူးကျွန်တော်တို့နဲ့တူတယ်ဟုတ်လားနည်းနည်းတော့တူတယ်ထားလိုက်နည်းနည်းတော့တူတယ်ယုံတော့ယုံတယ်လေဖျားခင်လုံနိုင်တယ်ဆိုတော့ယုံတယ်ဖျားခင်လုံရင်ဖြစ်နိုင်တယ်ဆိုတော့လည်းယုံတယ်ဒါပေမဲ့ကျွန်တော်တို့အားနာတာလားအာခတ်မင်းလို့နေမှာမစုံစမ်းပါဖျားခင်ပေးခြင်းပေးမှာပေါ့မဟုတ်ဖျားခင်ကပေးခြင်းလို့တောင်းခိုင်းတာကျွန်တော်တို့ကပေးခြင်းပေးမှာပေါ့ဘုရားခင်အလိုတော်ရှိရင်အချိန်တန်ရင်ရောက်လာမှာပေါ့မတောင်းရင်မရောက်ဖြစ်တယ်ဗ
ဘာကြောင့်ဆိုခဏမတဲခုံမှာဖတ်တဲ့ခါတောင်းနဲ့သူအားတဲ့ပေးတယ်တဲ့ဟာလေလုယာတောင်းနဲ့သူမိဒီကရတယ်တဲ့ဒါမတောင်းဘူးဆိုရင်တော့ရစရာအကြောင်းမရှိဘူးတဘောကတော့ရှာတဲ့သူလည်းတွေ့တယ်တဲ့တကားကိုခောက်တဲ့သူအတွက်လည်းဖြွင့်ပေးတယ်တဲ့တင်တကားလည်းမခောက်ဘူးတောင်းလည်းမတောင်းဘူးရှာလည်းမရှာဘူးဒါဆိုရင်တော့နည်းနည်းပြဿနာရှိပြီโอเคဆိုတော့ဘုရားခင်တောင်းခိုင်းတယ်တောင်းဘုရားခင်ပြောတယ်ဟာအာခမင်းမင်းမတောင်းတဲ့အတွက်မင်းယေရှုတင်တယ်ကွာလို့မပြောဖြစ်နေမင်းတို့ကလူကိုပဲငီးငွေ့စေတာမဟုတ်ဘူးတဲ့ဘုရားခင်ကိုငီးငွေ့စေတယ်ဘုရားခင်ကနမိတ်လက္ခဏာလည်းမလုပ်ရကောင်းကင်ပေါ်မှာဒီတိုင်းကြည့်နေရဘသူနမိတ်လက္ခဏာတောင်းမလဲဘသူကတောင်းမလဲဘသူကနမိတ်လက္ခဏာလုပ်ဖို့ရအတွက်ဆန္ဒရှိလဲဘသူကငါနဲ့အတူတူနမိတ်လက္ခဏာလုပ်ဖို့ရအတွက်ပြင်းပြတဲ့သူတွေဖြစ်နေလဲဒီထဲမှာရှိလားနမိတ်လက္ခဏာလုပ်ဖို့ရအတွက်ပြင်းပြတဲ့ဆန္ဒရှိတဲ့သူရှိလားဟာလေလုယာကျွန်တော်ရှိဖို့လို့တယ်ရှိဖို့လို့တယ်ဘုရားခင်ပြောတယ်ငါငီးငွေ့တယ်ဘုရားခင်ကိုငီးငွေ့စေဟာလေလုယာတော့ဒီနေ့တင်ဘုရားခင်ကိုငီးငွေ့စေတဲ့သူလားဘုရားခင်ကိုပြောစေတဲ့သူလားဘုရားခင်ကိုလှုပ်ရှားစေတဲ့သူလားကိုကိုပြန်ပြီးတော့ဆန်းစစ်ရမယ်ဟာလေလုယာဟာလေလုယာတော့နမိတ်လက္ခဏာလိုအပ်တယ်ကျွန်တော်ဘုရားမှာနမိတ်လက္ခဏာလိုတယ်ကျမ်းစာထဲမှာကြည်ပါနမိတ်လက္ခဏာနဲ့ကျမ်းမာသွားတဲ့သူတွေရှိတယ်နမိတ်လက္ခဏာအပြင်ကြွယ်ဝတဲ့သူတွေရှိတယ်ဟာလေလုယာနမိတ်လက္ခဏာအပြင်ငတ်မွခေါင်းပါတဲ့ကာလတွေကိုကြော်ဖြတ်တဲ့သူတွေများစွာရှိတယ်သွေးသွနာဆွဲတဲ့အမျိုးသမီး32နှစ်ပတ်လုံးသွေးသွနာဆွဲတယ်ဒါပေမဲ့သူအထက်မှာပါရှိတယ်ဆိုရင်ဒီယေရှုကိုယေရှုကိုငါတော်တော့ရင်ယေရှုရဲ့ပပွားကိုတော့ရင်ယေရှုရဲ့အဝတ်ဆောက်ကိုငါတော့ရင်ငါကျမ်းမာမယ်လို့ယုံကြည်တယ်။ तू ဘာဖြစ်လို့ယုံကြည်လဲဆိုတော့ဆေးသမားတွေလက်ထဲမှာရှိသမျှစီစဉ်ဥစ္စာကုန်ပြီ။အနာရောဂါကျမ်းမာခြင်းမရဘဲနဲ့အနာရောဂါတိုးပွားနေတယ်။အဲ့ဒီတိုးပွားတာတော့မကောင်းဖြစ်တယ်။ Okay ။အနာရောဂါတိုးတာမကောင်းဖြစ်တယ်။ Okay ။အာဆရာဝန်တွေကအာအမြဲတမ်းပတ်စံသွားပေးတယ်ပတ်စံသွားပေးတယ်စီစဉ်ကုန်သွားတယ်။အနာမလျော့တော့ဘူးအနာတိုးလာတယ်။ तू မှမျောလင့်ချက်မရှိဘူး။အင်းမအွန်လိုင်းမှာကြည့်နေတဲ့သူတွေရောဒီမှာရှိတဲ့ညီကိုမမတွေရောတင်းမှာလူအနေနဲ့မျောလင့်ချက်မရှိတော့ဘူးလူခွန်အားအစွမ်းအစအတွေးကောအကြံစီနဲ့မျောလင့်ချက်မရှိတော့ဘူးဆိုရင်ဒီနေ့ဖျားစီကိုလာပါလာတဲ့အခါမှာဘယ်လိုလာမှာဆိုရင်ခဏသွေးသွန်တာဆွဲတဲ့အမျိုးသမီးလိုလာရမယ်ရှင်မာကုငားမှာအကုန်လုံးမဖတ်တော့နော်ကျွန်တော်မဖတ်တော့အားလုံးသိပြီးသားအကြောင်းဖြစ်တယ်ရှင်မာကုငားမှာပါတယ်ဒီအကြောင်းရလေသူ့လိုလာပါဖျားကြောင့်လာတဲ့အခါမှာဆရာခေါ်လို့လာတာတငယ်ချင်းခေါ်လို့လာတာမဟုတ်ဘဲနဲ့နမိတ်လက္ခဏာခံစားရဖို့အတွက်လာပါနှုတ်ကပတ်တော်အဖျင်ဆရာတွေဆုတောင်းပေးရင်ဒီညနှုတ်ကပတ်တော်အဖျင်ငါကောင်းကြီးရမယ်ငါလွတ်မြောက်ခြင်းခံစားရမယ်ငါနမိတ်လက္ခဏာခံစားရမယ်ဆိုတဲ့နှလုံးသားနဲ့လာပါဟာလေလုယာတဲ့အဲ့ဒီနှလုံးသားမရှိဘူးဆိုရင်လူတွေအများကြီးပဲယေရှုကိုတိုးတဲ့အခါမှာပြောယေရှုကငါခန္ဓာကိုယ်ကတကိုးထွက်တယ်လုံးဝယေရှုကပါဝါအင်ဗာတာလို့ဖြစ်နေငါခန္ဓာကိုယ်ကတကိုးထွက်သွားတယ်ငါ့ကိုဘသူတို့တာလဲတဲ့တပည့်တွေကကြောက်တယ်ကိုတို့ဒီလောက်လူတွေကြိတ်ကြိတ်တို့ကြီးကိုတို့တို့တဲ့လူအားလုံးကိုတို့တို့အားလုံးဖျားချောင်းလာတယ်ကြိတ်ကြိတ်တို့ပဲအားလုံးလာတယ်ဒါပေမဲ့အားလုံးလာပေမဲ့ယုံကြည်ခြင်းနဲ့လာတဲ့သူယုံကြည်ခြင်းနဲ့မျှော်လင့်ခြင်းနဲ့လာတဲ့သူနဲ့မတူယုံကြည်မျှော်လင့်ခြင်းနဲ့လာပြီးတော့တိုးလိုက်တာဖာဝါကိုသူရသွားတယ်တဘာဝလုံးကျမ်းမာခြင်းရတယ်တဘာဝလုံးကြွယ်ဝခြင်းနဲ့ခံစားရတယ်ဟာလေလုယာပထမဦးဆုံးအချက်တင့်အသက်တာထဲမှာတဘာဝလွန်တဲ့အရာတွေ miracle တွေဖြစ်ချင်တယ်တင့်ကိုယ်တိုင်တဘာဝလွန်တဲ့နယ်ပယ်ထဲမှာအသက်ရှင်လျှောက်လန်းချင်တယ်ဆိုရင်ယုံကြည်ခြင်းလိုတယ်ယုံကြည်ခြင်းပြောကြည့်အောင်ယုံကြည်ခြင်း hallelujah ယုံကြည်ခြင်းကအရေးကြီးဆုံးဖြစ်တယ်တဘာဝလွန်တဲ့အရာတွေဖြစ်လာဖို့ amen main ဖြစ်တယ်ဘာသာဆိုတော့ hebrew ဩဝါဒစာခန်းကြီး7မှာ hebrew ဩဝါဒစာခန်းကြီး7ခန်းကြီး6မှာယုံကြည်ခြင်းမရှိရင်တဲ့ဖခင်ရဲ့စိတ်တော်နဲ့မတွေ့နိုင်ဘူးဒီမှာနော်ကျွန်တော်သူဖတ်ရအောင်တင်းနေတော့ယုံကြည်ခြင်းမရှိရင်ဖခင်ဤစိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဖခင်အထံတော်တို့ချင်းကပ်တော်သူဒီဖခင်ရှိတော်မူဒီကို၎င်းကိုရောကိုရှာတော်သူအားအကျိုးပေးတော်မူဒီကို၎င်းယုံကြည်ရမည်အာမင်ဟာလေလုယာဘေးကနေဆက်ပြောလိုက်ပါယုံကြည်ခြင်းလိုတယ်ဖခင်စီလာတာယုံကြည်ခြင်းလိုတယ်ဖခင်ကြောင့်လာရင်ယုံကြည်ခြင်းလိုတယ်ဟာလေလုယာဟာလေလုယာယုံကြည်ခြင်းပါလာမှပဲသင်ဟာဖခင်ရဲ့တဘာဝလုံးနဲ့နမိတ်လက္ခဏာကိုခံစားခွင့်ရမှာဖြစ်တယ်။နောက်တစ်ခုကြမ်းချက်ရှင်လူကခရစ်ဝင်ခန်းကြီး၈တရားစံမှုရဲ့တမိတည်သွားတယ်။တည်လဲတည်သွားရောခဏကအမျိုးသမီးကြောင့်တည်သွားတာ
တွေးတုံနာဆွဲတဲ့အမျိုးသမီးကြောင့်နည်းနည်းကြာသွားလို့လမ်းမှာတကယ်တော့ယေရှုကတွေးတုံနာဆွဲတဲ့အမျိုးသမီးကိုဆေးကုပေးဖို့လာတာမဟုတ်ဘူးတရားစရာမူကလာခေါ်လို့သူ့သမီးအိမ်ကနေမကောင်းလို့လာခေါ်လို့လိုက်လာတာလိုက်လာတာလမ်းမှာအဲ့အမျိုးသမီးကဝင်ရှုပ်နေတာနဲ့ကြာသွားတယ်ကြာလဲကြာတော့သူ့သမီးဟိုမှာတရားစရာမူရဲ့သမီးကအိမ်မှာတည်သွားရောတည်သွားတဲ့အခါမှာဘာဖြစ်လဲဆိုတော့ကြည့်အောင်ဖတ်ရအောင်ဒီမှာရှင်လူက8:49-50ရှင်လူက8:49-50ဟာလေလုယာခိုရာဘာဆန်ဒါလာဘာတွေ့ပြီလားကျွန်တော်တို့ဖတ်ရအောင်တင်းနေတော့ထိုတို့မိန်တော်မူစဉ်တွင်တရားစရာမူအိမ်မှလူလာ၍ကိုရောဤသမီးသေးပါပြီဆရာကိုမနှောက်ရှက်ပါနဲ့ဟုဆို၏ယေရှုသည်ကြားလင်မကြောက်ကြနဲ့ယုံကြည်ခြင်းစိတ်တစ်ခုသာရှိစေလော့ထိုတို့ရှိလင်သူသည်ဘေးနှင့်လွတ်လိမ့်မည်ဟုတရားစရာမူအားမိန်တော်မူ၏အာမင်ဆိုတော့ယုံကြည်ခြင်းဘာလဲစိတ်တစ်ခုပဲရှိတယ်မင်းတို့ဆရာကိုမနှောက်ရှက်နဲ့တော့တယ်ဆရာကိုလာခေါ်တာစိတ်ကုပေးဖို့ဒါပေမဲ့ဆရာမရောက်ခင်သူ့သမီးတည်သွားတယ်ဒါနဲ့သူ့ရဲ့တပည့်ကအိမ်ကနေလိုက်လာပြီးတော့ဆရာကိုမခေါ်နဲ့တော့တဲ့အတုပချရအောင်တဲ့ဒီမှာတည်သွားပြီတဲ့စိတ်ကုလို့မရတော့ဘူးအဲ့ဒါနဲ့ယေရှုကပြောမကြောက်နဲ့ယုံကြည်ခြင်းတစ်ခုသာရှိရင်ဘေးလွတ်မယ်တည်ဘေးကနေလွတ်မြောက်မယ်ဟာလေလုယာတကယ်ပဲယေရှုပြောတဲ့အတိုင်းပဲအဲ့ကလေးမလေးကပြန်ပြီးရှင်ပြန်ထမြောက်ခွင့်ရတယ်အာမင်ဆိုတော့နမိတ်လက္ခဏာခံစားရတယ်ပြောကြည့်အောင်ယုံကြည်ခြင်းနောက်တစ်ခုကတော့ဘာလဲဆိုရင်ဆုတောင်းခြင်းယုံကြည်ခြင်းနဲ့ဆုတောင်းခြင်းကတော့တွဲရမယ်။အာမင်။ဆုတောင်းခြင်းလို့တယ်။ဟာလေလုယာ။ဒီခါကျရင်ကျွန်တော်တို့ယုံကြည်ခြင်းအရင်ရှိတယ်။ဆုမတောင်း။ယုံကြည်ခြင်းအရင်ကြီးရောလားမသိဘူး။ဆုကိုမတောင်းတော့။ဟာလေလုယာ။အားလုံးကိုယဉ်ဆိုင်နိုင်တယ်လို့ထင်တယ်။ဟာလေလုယာ။မလုံနဲ့။ဆုတောင်းခြင်းလို့တယ်။ဘေးကတင်ဆုံးပြောဆုတောင်းခြင်းလို့တယ်။ကျမ်းချက်တစ်ခုဖတ်ရအောင်။ရှင်လူကခန်းကြီး9ခန်းငယ်15:16။ရှင်လူကခန်းကြီး9ခန်းငယ်15:16အားလုံးအတူတူတွေ့ပြီဆိုရင်ဖတ်ရအောင်။တွေ့ပြီနော်တင်းနေတော့။သောတော်လေတည်င်းတော်သည်တာ၍ကြော်စောသည်ဖြင့်များစွာသောလူအပေါင်းတို့သည်တရားနာလိုတော်ငါ၎င်းအနာငိမ့်စေခြင်းကျေးဇူးတော်ကိုခံလိုတော်၎င်းစုဝေးလျက်ရှိကြ၏ကိုတော်သည်တောအရက်တို့ကြွ၍ဆုတောင်းလျက်ရှိတော်မူ၏လူများစွာကနမိတ်လက္ခဏာခံစားရဖို့အတွက်ယေရှုစီကိုလာတယ်နှုတ်ကပတ်တော်ခံယူဖို့လာတယ်ကျမ်းမာခြင်းနမိတ်လက္ခဏာတွေတဘာဝလိုနမိတ်လက္ခဏာတွေခံစားရဖို့ယေရှုစီလာတယ်ဒါပေမဲ့ယေရှုကအမြဲတမ်းဘာလုပ်တဲ့သူလဲဆိုဆုတောင်းတဲ့သူဖြစ်တယ်ယေရှုကနမိတ်လက္ခဏာပဲလုပ်တဲ့သူမဟုတ်နော်ယေရှုကဆုတောင်းတဲ့သူဖြစ်တယ်ဟာလေလုယာယေရှုဆုမတောင်းမနဲ့နမိတ်လက္ခဏာလုပ်နေအောင်မဟုတ်ယေရှုဆုတောင်းတယ်ယေရှုတော်ဆုတောင်းတယ်ဆိုရင်ဒီနေ့ကျွန်တော်တို့ပို့ပြီးဆုတောင်းဖို့လိုတယ်တဘာဝလုံးနဲ့နယ်ပယ်ထဲမှာတဲ့အသက်ရှင်လျှောက်လန်းခြင်းနဲ့ဆိုရင်ယုံကြည်ခြင်းလိုတယ်ဆုတောင်းခြင်းအသက်သာရှိဖို့လိုတယ်ဘေးကတဲ့ငယ်ချင်းပြောပါဆုတောင်းခြင်းအသက်သာရှိဖို့လိုတယ်ဟာလေလုယာဒါကြောင့်ဆုတောင်းရတွေလာပါဝင်ဖို့လိုတယ်နော် overnight prayer တွေလာပါဝင်ဖို့လိုတယ်ဟာလေလုယာဟာလေလုယာအာမင်ကျွန်တော်လည်း overnight prayer မှာဒီနှုတ်ကပတ်တော်ဟောဖို့ confirmation ရတာဖြစ်တယ်။အာမင်ဆိုတော့သင်တဘာဝလုံးနဲ့ nebe တွေမှာရှောက်လန်းဖို့ဆန္ဒရှိတယ်ဆိုရင်ဆုတောင်းဖို့လိုတယ်။ဘေးကတကယ်ချင်းကိုပြောပါ overnight prayer တွေငါတို့ပါဝင်ဖို့လိုတယ်လို့ပြော။ဟောချို့တွေလည်းနည်းနည်းနားမလည်ပါဆိုလို့ညလုံးပေါက်ဆုတောင်းပါဝင်ဖို့လိုတယ်လို့ပြောပါ။အာမင် hallelujah ဆိုတော့ယေရှုကိုယ်တိုင်ဆုတောင်းတယ်တော်ရမှာအမြဲတမ်းဆုတောင်းတယ်တနည်းအားဖြင့်စိတ်ကြွယ်ရရက်မှာဖျားနဲ့အချင်းယူတယ်ခမဲတော်နဲ့အချင်းယူတယ်ဟာလေလုယာအာမင်နောက်တစ်ခုဆုတောင်းခြင်းဆုတောင်းတဲ့အခါမှာရှိရမယ့်စိတ်တော်လေတခါလေးကျွန်တော်ပြောပြခြင်းတယ်โอเคဆုတောင်းတဲ့အခါမှာဘလို့စိတ်တော်နဲ့တောင်းရမလဲအာကျွန်တော်တို့ကဘာမှယုံကြည်ခြင်းမပါဘာမှတော့မျောလင့်ခြင်းမရှိဒီတိုင်းတာဝန်အရာဆုတောင်းရမယ်ဆိုလို့တာဝန်အရာတောင်းနေတာမျိုးဖြစ်လို့မရအောင်ဆုတောင်းတဲ့အခါမှာဘလို့စိတ်တော်ရှိရမယ်ဆိုရင်ပထမတစ်ချက်ကတော့ပထမတစ်ချက်ကယုံမာခြင်းနဲ့ကင်းတဲ့ယုံကြည်ခြင်းနဲ့တောင်းဖို့လိုတယ်။အာမင်။ယုံမာခြင်းနဲ့ကင်းတဲ့ယုံကြည်ခြင်းရှိဖို့လိုတယ်။ယုံမာခြင်းနဲ့ကင်းတဲ့ယုံကြည်ခြင်းရှိမှသာလျှင်ဆုတောင်းတဲ့အရာတွေကိုသင်ရမှာဖြစ်တယ်။ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး21ကိုကြည့်ရအောင်အခန်းငယ်21:22ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး21အခန်းငယ်21:22 Okay တင်နေတော့ယေရှုကလည်းတွေ့ပြီလားရှင်မသက်ခရစ်ယာန်အခန်းကြီး21အခန်းငယ်21:22တဲ့ရှင်မသက်တော့လုကာမဟုတ်အတူတူဖတ်ရအောင်တင်နေတော့ယေရှုကလည်းငါအမှန်ကဆိုဒီကသင်တို့ဒီယုံမားခြင်းနဲ့ကင်းတော်ယုံကြည်ခြင်းရှိရင်သင်ပေါ်တဖန်ပင်၌ပြုတကဲ့သို့သင်တို့ပြုနိုင်သည်တာမကသောတောင်းကိုပင်နေရာမှရွှေ့လို့ပင်လယ်၌ကြာလို့ဆိုရင်
so di atain phit lai mi yong ji chin pa lye patana pyu ywe su taung da mya go tin lo di ya cha lai mi hu mai no mu yi amen blo sait tbo shi ya mle yong ma chin ne kin ne yong ji chin pyo ji ya ong yong ma chin ne kin ne yong ji chin hallelujah tabawa lo ne namai lakkhana de phit la bo aei ne be ma atet shin ne tu tiao phit bo yan atet shin nai ne tu tiao phit bo yan twe ba lo at le so yin su taung chin lo de aei su taung chin ma blo sait tbo shi ya mle so yin yong ma chin ne kin ne yong ji chin yong ma chin ne kin ne sait tbo ne tin su taung patana pyu de so yin tin lo su taung de mya wo ya me amen okay now to khu now to khu ara ba so twei to chin ma shi be yong ya me twei to chin ma shi de sait tbo ne su taung ya twei to de twei to de so ne tan taya ne sin de khana yong ma na ne le sin okay twei to de so tong sai ni da ya ma ya ma la phit ma phit ba ma la hou ma hou ba ma la ta ka de ma phaya kin ga a sa shao su taung mo no so de da me su a sa ma shao phu yan twe zati ga le no so de phit ma phit ba ma la twei to ni de no su ma nga tai ku to lo cha ma yi tai ma ga a sa shao lo lo ma phit de u a ku to lo ai ye de pyat de a lo ga le pin ban de okay so lo chano tu ji me be chan chan le so yin shin ya ko ရှင်ရာကုတ်ဩဝါဒစာခန်းကြီးတက်အခန်းငယ်6နဲ့8ရှင်ရာကုတ်ဩဝါဒစာခန်းကြီးတက်အခန်းငယ်6ကနေ8ဟုတ်ကဲတွေ့ပြီလို့ယုံနေအိုကေ6ကနေ8တင်းနေတော့တို့ရတွင်တွေးတော်ခြင်းမရှိပဲယုံကြည်တော်စိတ်နဲ့တောင်းရမယ်တွေးတော်ခြင်းရှိတော်သူဒီကလေခတ်၍လှူရှာတတ်တော်လိုင်းတဘုံနဲ့တူ၏ထိုတို့တော်သူဒီစိတ်နှခွရှိတော်သူပြုတ်လေသမ्याတို့၌မတီကြည်တော်သူဖြစ်၍ ထာဝရဘုရား၏လက်တော်မှတစုံတစ်ခုကိုမြာရမည်ဟုမထင်မမှတ်စေနှင့်အာမင်တွေးတော်တဲ့စိတ်ရှိတယ်ဆိုရင်ဖျားစီမှာတင်အာပေါအောင်တောင်းလဲဘာမှမရဘူးတဲ့တနည်းအားဖြင့်အာမင်တင်ဆုတောင်းတဲ့အခါမှာဘယ်လိုစတိုင်နဲ့ဆုတောင်းလဲမသိဘူးဘယ်လိုစိတ်တဘောနဲ့ဆုတောင်းလဲအရင်ရည်ကြီးလုံးဝယုံကြည်ခြင်းအပြည့်နဲ့တောင်းတဲ့ဆုတောင်းခြင်းယုံကြည်ခြင်းပါရင်တင်မအိတ်ငိုက်တော့ တွေးတော်တဲ့စိတ်ရှင်တော့ဟိုလျှောက်တွေးကြီးလျှောက်တွေးနေအိတ်ငိုက်တယ်လမ်းလျှောက်နေရင်ဆူတောင်းရင်တော့အိတ်ငိုက်တယ်ဟုတ်တယ်နော်တွေးတော်တဲ့သူကလမ်းလျှောက်ရင်ဆူတောင်းရင်ထိုင်နေတော့မှမအိတ်ငိုက်ဘူးမောက်နေလည်းမအိတ်ငိုက်ဘူးယုံကြည်ခြင်းပါတဲ့သူရဲ့ဆူတောင်းကလဲပြီးအိတ်လဲပြီးဆူတောင်းရင်တော့မအိတ်ငိုက်ဘူးဒါပေမဲ့တွေးတော်တဲ့သူကလမ်းလျှောက်ရင်တော့အိတ်ငိုက်တယ်ကြုံဘူး
တွေးတော့ဟိုလျှောက်စင်းစားမင်းနဲ့ပြင်ကြရင်အလုပ်သွားမယ်ရာဘာဘာရှိရာဘာဘာစီဒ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 ီမင်းနဲ့ပြင်ကြရင်ငါထနိုင်မလားမသိဘူးအဲ့ဖွဲ့လေအဲ့ဖွဲ့လေအင်းငိုက်တာယုံကြည်ခြင်းပါတဲ့သူကအာဆုတောင်းပြီးတော့လုံးဝ powerful ဖြစ်ပြီးမင်းနဲ့စော်ကြီးပြန်သွားတွေးတော့တဲ့အဖွဲ့တွေကြတော့မင်းနဲ့ကြရင်ဒီလိုလေးပြန်သွားအားပြက်ပြီးပြန်သွားနောက်တစ်ခုကြည့်နော်ဓမ္မရှင်တတိယဆောင်မှာအေလိယဘသူနဲ့တွေ့လဲဆိုဇရတက်မြို့သူမုတ်ဆုံးမနဲ့တွေ့တယ်ဇရတက်မြို့သူမုတ်ဆုံးမကသူ့စီမှာရှိတာမုံညက်လက်တဆုပ်နဲ့စီအနှဲငယ်ပဲရှိတာအဲ့ဒါစားပြီးသူတို့တာမီနောက်တေဖို့လုပ်နေတာဘာဖြစ်လို့ဆိုတော့မိုးခေါင်လို့ဘသူကြောင့်မိုးခေါင်ဆိုတော့အဲ့ဒီအေလိယကြောင့်မိုးခေါင်တာအေလိယကျိန်လာတာမိုးမရောက်ဘဲသူဆုတောင်းလာတာမိုးမရောက်ဘဲဆုတောင်းတာပြီးတော့အဲ့မုတ်ဆုံးမအိမ်မှာမုတ်သွားတောင်းစားတယ်စဉ်းစားကြည့်ကျွန်တော်ဆိုရိုက်လာပါဟုတ်တယ်နော်အတရားလူတွေဆိုရိုက်လွတ်ပါလေသူပဲဆူတောင်းလို့ဟိုမှာမိုးခေါင်အစာခေါင်းပါပြီးမုတ်ဆိုးမနဲ့ရောက်စားကြမရှိဘူးမုတ်ဆိုးမနဲ့သူတာနဲ့စားကြမရှိဘူးဒါပေမဲ့ तू သွားတောင်းစားတယ်ဟာမျက်နှာပြောင်တိုက်တာတရားလူတွေဆိုကြွေးမှာမဟုတ်ဘူးဟုတ်တယ်မလားကြွေးမှာလားခေါင်းကခေါင်းငိမ့်နေခေါင်းငိမ့်နေဆိုတော့သွားတောင်းစားတဲ့အခါမှာအဲ့ဒီမုတ်ဆိုးမနမိတ်လက္ခဏာခံစားရတယ်ဘာကြောင့်ခံစားရလဲဆိုရင်တွေးတော်ချင်းမရှိလို့တွေးတော့ချင်းဖြစ်လို့သူတောင်းတဲ့အခါမှာအမျိုးသမီးကပြောပါတယ်မဟုတ်ဆုံးကပြောတယ်ကျမစီမားတဲ့ဒီမုံညက်လက်တဆုပ်ပဲရှိတော့တာဒါစားပြီးရင်ကျွန်တော်တို့တာမီနဲ့တေဖို့လုပ်နေတာကျွန်တော်တို့ကျန်စာဖတ်ရအောင်တမန်ရဆိုရင်တတိယဆောင်တမန်ရဆိုရင်တတိယဆောင်ကဲနော်အခန်းကြီး16အခန်းငယ်ခန့်ရဲ့7ကနေဖတ်မယ်7ကနေ16တိနည်းနည်းတော့ရှည်တယ်ကျွန်တော်တို့တက်တက်လေးဖတ်ရအောင်ဓမ္မရဆိုရင်တတိယဆောင်
ခန်းကြီး19အခန်းငယ်12ကနေဖတ်မယ်။ Okay တွေ့ပြီးလို့ယုံကြည်တယ်။သင်နဲ့တော့မိမကတင်းဤဘုရားသခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းမုံပြားတပြားများမရှိ။အိုးထဲမှာမုံညက်လက်တလက်ဆုံနဲ့ဘူး၌စီအနေငယ်သာရှိ။ကျမနဲ့သားငယ်အဖို့ဖုတ်၍စားလိုတော့ငါ၎င်း၊စားပြီးမှတေလိုတော့ငါ၎င်း။ထင်းစာနှစ်ခုကိုယခုခွေပါ၏ဟုပြန်ပြော၏။အေလိကလည်းအေလိယကလည်းမစိုးရိမ်နဲ့တင်ဆိုသည့်အတိုင်းသွား၍ပြုလော့။တို့ရတွင်ငါအဖို့မုံပြားငယ်တပြားကိုအရင်လှုပ်၍ယူခဲ့တော့နောက်မှတင်နှင့်တင်ဤတားငယ်အဖို့လှုပ်တော့ဣတိလအမျိုးဤဘုရားသခင်ထာဝရဘုရားမိန်တော်မူသည်ကထာဝရဘုရားသည်မြေပေါ်မှာမိုးရွာစေတော်မူမီတိုင်အောင်အိုး၌ရှိတော်မုံညက်မကုန်ဘူး၌ရှိတော်စီမလျော့ရဟုမိန်တော်မူကြောင်းကိုဆင့်ဆို၏ထိုမုတ်ဆိုမှသည်တွား၍အေလိယစကားအတိုင်းပြုသည်ဖြင့်အေလိယနှင့်တကွကိုတိုင်မှစ၍အိမ်သားတို့သည်အင်တန်ကာလပတ်လုံးစားရကြ၏အာမင်ဟာလေလုယာโอเคရပြီဆိုတော့အေလိယပြောတဲ့စကားကိုအေလိယပြောနော်ဖျားခင်မိတ်နေတဲ့မင်းငါ့ကိုကျွေးလိုက်မင်းဘူးထဲကစီမကုန်ဘူးမုံညက်လည်းမယုံဒီကလူတွေယုံလားအခုတော့ကောင်းငိမ့်နေဒါစားပြီးတိမ်မဲ့ဥစ္စာကိုတွေးတော်ခြင်းမရှိဘဲနဲ့ဖျားပြောတယ်ဆိုပြီးမှပေးလိုက်တာသူဒါရန်တွေးတော့ရင်အေလိယနောက်တဲ့အိမ်တွားရင်တွားလိုက်မှာလေဘိုးကလည်းဗိုက်ရဆာနေပြီအခုချက်ချင်းတောင်းစားနေတာဒါပေမဲ့တွေးတော်ခြင်းမရှိဘဲချက်ချင်းတုံ့ပြန်တာနော်အဲ့ဒီတုံ့ပြန်တဲ့သူကအကျိုးကိုရတယ်အဲ့တော့သင်ဟာအရန်တွေးတော်နေရင်ဖခင်နဲ့ပတ်သက်ပြီးတွေးတော်တဲ့နှလုံးသားစိတ်နေသဘောထားရှိတယ်ဆိုရင်သင်နမိတ်လက္ခဏာမခံစားရတာမဆန်းဘူးဖြစ်တယ်သင်ဘိုးကတဘာဝလွန်တဲ့အရာတွေမတွေ့မမြင်တွေ့ရတာမဆန်းဘူးဖြစ်တယ်ဒါကြောင့်တွေးတော်ခြင်းမရှိဘဲတောင်းရမယ်ဘေးကသင်ပြောပါတွေးတော်ခြင်းမရှိဘဲဆုတောင်းရမယ် Okay ဆိုတော့နည်းနည်းတွတ်တွတ်လေးဆက်သွားလိုက်Hallelujah. Hallelujah. ခိုးရပါစေ။နောက်တစ်ခုကတော့ပါဆိုရင်ဇွဲရှိရှိနဲ့ဆုတောင်းရမယ်။ Okay? နမိတ်လက္ခဏာတဘာဝလွန်တဲ့အရာတွေသင်ပေါ်မှာဖြစ်ပေါ်ရအတွက်သင်ဟာဇွဲရှိရှိနဲ့ဆုတောင်းနေသူဖြစ်ဖို့လိုတယ်။ခဏလေးပဲဆုတောင်းလို့မရအောင်ဇွဲရှိရှိနဲ့တောင်းရမယ်။ Amen. ကျွန်တော်မြင်မြင်လေးပြောရမယ်။ဓမ္မရဆိုရင်ပထမဆုံးအခန်းကြီး1မှာဘုသူ့ကိုကြောင်းတွေ့ရတယ်ဆိုရင်ဟာနာကြောင်းတွေ့ရတယ်။ဟာနာကကလေးမရအောင်မြုံနေတယ်။ဘုရားကင်ကသူ့ဝမ်းကိုပိတ်ထားတယ်ကလေးမမွေးဖို့။ဒါပေမဲ့သူအဲ့နမိတ်လက္ခဏာကိုလိုချင်တဲ့သူရဲ့နှစ်စင်နှစ်တိုင်းပြောရအောင်နှစ်စင်နှစ်တိုင်းနှစ်စင်နှစ်တိုင်းသူဟာဗိမ္မာန်တော်ကိုသွားပြီးတော့ဗာသွားလို့ဆိုရင်ဆုတော်တောင်းတယ်ဆုတော်တောင်းတယ်ဘာအတွက်တောင်းဆိုကလေးမွေးဖို့အတွက်ကလေးရဖို့အတွက်ဆုတောင်းတယ်ကလေးရဖို့ဆုတောင်းတယ်ဆုတောင်းတဲ့အခါမှာလဲခဏလေးလာတောင်းတာမဟုတ်ဘူးနော်၅မိနစ်လာတောင်းတာမဟုတ်အကြာကြီးကြာမြင့်စွာဆုတောင်းတယ်လို့ကျမ်းစာရေးထားတယ်ကြာမြင့်စွာသူဟာဆုတောင်းနေတယ်ဟာလေလုယာသူကြာမြင့်စွာဆုတောင်းတဲ့အတွက်ဘယ်သူတွေ့သွားလဲဆိုရင်အေလိတွေ့သွားAmen. Hallelujah. Koraba Sanda. Amen. Chono Dudu. Payong, you know. Dama Zuin, Panamasa, can you take Kanye, Blolis, can you say any? Hana di Nyung Yedo say Nitayu, Mia Yamazo Chale, Taura Pia will suit down the car.ဩကောင်းရင်ဘုရားရှင်ထာဝရဘုရားကိုတော်ဤကျွန်မကိုမေးလျော့တော်မမူဘဲကိုတော်ကျွန်မဤဆင်းရဲခြင်းကိုကြိရှုအောက်မေ့သည်ဖြင့်တားယောက်ကြောင့်ပေးနာတော်မူလျှင်သူဤသဘင်ရိတ်ခြင်းကိုအလင်းမပြုတသက်လုံးထာဝရဘုရားဤကျွန်ဖြစ်စေခြင်းကကျွန်မအပ္ပမိဟုတစ္ဆာဂတိပြုလေ၏ဟာနာဒီထာဝရဘုရားရှေ့တော်၌ကြာမြင့်စွာဆုတောင်းစဉ်အေလိဒီသူဤနှုတ်ကိုကြည်မှတ်လေ၏အာမင်ခဏလေးဆုတောင်းတော်မူအကြာကြီးဆုတောင်းတာအကြာကြီးဆုတောင်းလို့အေလိနဲ့တူတာခဏလေးလာဆုတောင်းရင်တွေ့မှာမဟုတ်အချို့ကတော့သူတွေဆုတော့လာတောင်းတယ်ခဏလေးပဲအခုပဲဒီမှာတွေ့တယ်စကားပြောမလို့ဆိုပျောက်သွားတာ break time စကားပြောလို့ဆိုမရှိတော့အဲ့လိုမလုံးနဲ့တစ္ဆာရှိရှိဇွဲရှိရှိဆုတောင်းမလို့လေဘေးရတဲ့အချင်းကိုပြောပါဆုတောင်းရင်ဇွဲရှိရှိဆုတောင်းပါလို့ဓမင်းစားဆုတောင်းလို့မလုံးနဲ့လို့ဓမင်းစားဆုတောင်းလို့ဆက်ဆက်ကတော့မကြောက်အရင်မြင်တယ်အာမင်သင်ဓမင်းလက္ခဏာနဲ့သွားခြင်းနဲ့ supernatural life ထဲမှာသွားခြင်းနဲ့ဆိုရင်ဘာလို့ရမလဲဆွဲရှိရှိဆုတောင်းရမယ်โอเคနောက်တစ်ခုပြောခြင်းတယ်ဆိုတော့သင်တဘာဝလုံနဲ့နမိတ်လက္ခဏာတွေမှာဆက်ပြီးတော့အသက်ရှင်ခြင်းတယ်ဆိုရင်နမိတ်လက္ခဏာမဖြစ်သေးတာဆုမတောင်းသေးလို့နမိတ်လက္ခဏာမဖြစ်သေးတာသင်ယုံကြည်ခြင်းမရှိသေးလို့နမိတ်လက္ခဏာမဖြစ်သေးတာသင်ဇွဲရှိရှိနဲ့နမိတ်လက္ခဏာကိုမလုပ်သေးလို့အာမင်သင်ဆုတောင်းတယ်ယုံကြည်ခြင်းရှိတယ်နောက်ကသင်ခြေလှမ်းလှမ်းရမယ်သင်လှုပ်ရမယ်အာမင်သင်နမိတ်လက္ခဏာလှုပ်ဖို့လိုတယ်ဘေးရတဲ့ချင်းပြောနမိတ်လက္ခဏာအတွက်ဆုတောင်းဖို့လိုတယ်နမိတ်လက္ခဏာလှုပ်ဖို့အတွက်လိုတယ်Hallelujah. တခါတည်းကျွန်တော်ဆုတောင်းပေးတယ်မကြမ်းမှရင်နောက်ကဘတော်မှမတောင်းပေးတော့နောက်ကဘတော်မှမတောင်းပေးတော့အဲ့လိုမလုပ်နဲ့
suit down, sebi suit down, wool, sweshi, se suit down. Sweshi, machamare to rego toa, a shako in a babile. Crit daughter, a shako question, can't hide it. Amen? Amen. Suit down, wool. Tonore, wing a pug and making a chiba. Trule, you know, a suit down a comma, machamara, and yashike. Dame, macho, bear your thing at your level, machone. A shako lem shone. Hallelujah. Okay. So, not a cool balazine. Generally, authority. General go general diame. Know yourself and know your authority. You have to know your authority and you have to know yourself. But also, Yeshua, Yeshua, the power, life, Tema, but out there, Yazo, Yeshua, to go to do let it. Muigriani, to our supernatural Muira. A Pioganiani Muirano. The Pawano. Muilarole, the Pawano, life, Tema, Tashin. But don't do any low attention as a general Chiji de Kama. Yeshua, to go to go on deed. Do your authority to deal. Hallelujah. That don't the better net room sell lazy de Kama. Monai la Kama, Yeshua takes one ain't it. Yeshua ain't it. Yeshua bajan apioles or to go to deed. Do your authority to deal. That don't know the better they got a young child and Monai Laro. Town, town, go to General Piacido, man, a taba on Lupio de Kama, Yeshua, but don't know young Jim Shia. And Kama Yeshua. Line a legal, so mare. Line a legal, so maruyala. Dimashida put out so malumia. Line a legal, so maras, and then no, Yeshua, no one to power, no shadow. Louis, so maramo, no, Yeshua. Not so real, less so mare. Not so real, less so maramo. The power, the are you less so mare. Hallelujah. Amen. Yeshua, come on, did it to your authority. Then, what dila? Moyan in it, Padam Doro, Edom. Move your main beer over and never about Kali Sudama, Mute, I mean, be well. Amen. Join to Gion, Shema the Cringe and Kanye Nessa Don in Nessaco. Shema the Cringe and Kanye Shit. A Kanye Nessa Don in Nessaco. Talk a little wind on Muy, the better do the light jay. I night, line the bull pins or tie you, Lego lonely. Go to the change say you need on Muy. The better do the chinka, go rogo, no billing, the can. At an old roddy, Pian C. General Yaljabai, Kema Domuba, who shout jaro, Goroga, Yonji, Anero Turo, a bed out, chout that the new Miro Mubile. Tayu, Lene Pelego, so ma domu de pien, alone tayali, Todurogale, e duga, a bedo roduni, Lene Pelady, to eat Sagago, not Tom Badi de Ga. Amen. Line Pele Valole. Line pin le ba lo le a mai ma pe u so ma yo jiao so ma le hallelujah pe ga tin yo pyo lai ba le ne line ni wo so ma lo ya le hallelujah amen so tin le so ma lo ya le the ma ba me lo jano yong ji de okay so ro da chang yesu ma chao bu ba chao ma chao le so tu ye authority u ti lo jano ro ayan chao de ba chao le so jano ro ye authority mi ti lo jano ro ye ကျွန်တော်တို့ကိုကျွန်တော်တို့ဘာသူဖြစ်လဲဆိုတာမသိတော့။တင်ဟာအခွင့်အာဏာရှိတဲ့သူဖြစ်တယ်။ဘုရားခင်တင်ဟာအခွင့်အာဏာထည့်ထားပေးတယ်။ပြီးခဲ့တဲ့ပတ်တော့ကျွန်တော်ပြောတယ်။တရားသူကြီးမဆာခန်းကြီး၆ထဲမှာကြီးတောင်ပြောတယ်။မင်းအသော်ရတီကိုမသိဘူး။မင်းရဲ့စထရန့်ကိုမသိဘူး။မင်းထဲမှာထည့်ထားပေးတဲ့အရာကိုမသိဘူး။အဲ့ဒီအရာကိုမတုံးတဲ့အတွက်မင်းတို့ဟာမီဒရန်လူတွေရဲ့အောက်မှာရောက်နေ
ချက်ပြောပါမင်းကိုမင်းသိရမယ်ဟာလေလုယာနောက်တစ်ခုကျမ်းစာနောက်တစ်ခုရှမ်းမာကုခရစ်ဝင်ကျမ်းအခန်းကြီး3ခန်း23ကနေ29အကုန်လုံးဖတ်တော့ဒါပါလေဆိုရင်ယေရှုကနတ်ဆိုးတွေကိုနင်ထုတ်တယ်ဆိုတော့တွေ့ရတယ်နတ်ဆိုးတွေကိုနင်ထုတ်တဲ့ခါမှာအခွင့်အာဏာနဲ့နင်ထုတ်တယ်တဲ့တရားဟောတဲ့ခါမှာအခွင့်အာဏာနဲ့တရားဟောတယ်တဲ့ကြည်ယေရှုသူ့ရဲ့ authority ကိုသိတယ်ယေရှုသူ့ရဲ့ power ကိုသိတယ်ဒီနေ့ကျွန်တော်တို့ကိုယ့်ရဲ့ power ကိုယ့်ရဲ့ authority ကိုယ့်ရဲ့လုပ်ပိုင်ခွင့်ကိုယ့်ရဲ့အထဲမှာဖျားထည့်ထားပေးထားတဲ့အရာတွေကိုသိဖို့လိုတယ်အဲ့ဒါကိုသိရင်သင်ဆုံးရှုံးတဲ့အသက်တာထဲမှာအသက်ရှင်စရာမလိုဘူးသင်ဟာတဘာဝလွန်တဲ့နယ်ပယ်ထဲမှာအသက်ရှင်နိုင်တဲ့သူဖြစ်လာမယ် hallelujah hallelujah ဘေးကသင်ပြောပါ you are supernatural I am super, supernatural. Yeah. I am higher, higher than normal.
am not of this world. I'm spiritual than you know. I am supernatural. Okay. So now we have authority to people. Now that we have many many the chat of people. Same thing. Yeshu, tu ye authority, tu ye power, tu betul leh so ti leh tu, ye boh malan show de, ye boh malan show de. Jono lor so tua ramu sanji, Yeshu lan show de. Yeshu dulu lor de yari alu, Yeshu nama ilah kena, dabawan lor ne nebe mata sini yar alu, pasang lor dale so, tu payane achen yu de, suit down de, tu ma yongji achen si de, tu ye authority go ti de, tu betul bewa pse leh so ramu ti de. Yeshu lor chenai show lor ramu, Yeshu biar de, ngah ခမဲတော်စီကကြားတဲ့အရာပဲငါလောက်တာသူရှောက်ရှောက်မလို့သူပါဝါရှိမှန်းသိတယ်စာဒမနတ်ကလာပြီးတွေးဆောင်တယ်မဟုတ်ကြောက်ခဲကိုမဟုတ်လို့ပြီးစားတယ်ယေရှုစာဒံပြောတဲ့ရှောက်ရှောက်မလို့မလုံနိုင်လို့မဟုတ်လုံနိုင်တယ်ဒါပေမဲ့သူပြောပြီးတာငါခမဲတော်စီကကြားတဲ့အရာပဲငါလောက်တယ်ရှင်ဟောငါတုံးစေမှာဒီလိုပြောတယ်ရှင်ဟောခရစ်ဝင်ခန်းကြီးငါငယ်တုံးစေမှာငါဒီကိုအလိုအလျောက်အပေအမှုကိုများမပြုတ်နိုင်
ားသည့်အတိုင်းတရားစင်ဤငါစီရင်သည့်စီရင်သည့်အတိုင်းလေတရားတော်နဲ့ညီညွတ်ဤအကြောင်းမူကားငါဒီကိုအလိုတို့မလိုက်ငါကိုစေလွတ်တော်မူသောခမဲတော်ဤအလိုတို့လိုက်ယေရှုလှုပ်တဲ့နမိတ်လက္ခဏာတွေတဘာဝလွန်အရာအားလုံးဟာခမဲတော်စီကလာတာနောက်တစ်ချက်ဘာလဲဆိုရင် know your power source သင်ရဲ့ power ဘယ်ကလာလဲသင်ကောင်းသိရမယ်သင်ရဲ့ power ကဖျားစီကလာတယ်အာမင်ခမဲတော်စီကလာတယ်ဖျားစီကလာတယ်ရှင်ယောဟန်ခရစ်ကျမ်းအခန်းကြီး14အခန်းငယ်17ကိုဖတ်စေခြင်းနဲ့ပြီးတော့မယ်ဟောရာဝဆန်ဂျာရာဘာယာရှင်ယောဟန်14အခန်းငယ်17ကျွန်တော် worship team နေလဲတစ်ချက်လောက်နေရာယူပြီးလို့ရမလားရှင်ယောဟန်14အခန်းငယ်17တိကြည့်အောင်တင့်နေတော့ငါဒီခမဲတော်၌ရှိဒီကို၎င်းခမဲတော်ဒီငါ၌ရှိတော်မူဒီကို၎င်းယုံကြတော့ငါစကားကိုမယုံရင်ငါအမှုကိုထောက်၍ယုံကြတော့အာမင်ဟာလေလုယာဒီမှာဘုရားယေရှုပြောတဲ့အရာရန်ကောင်းတယ်ငါခမဲတော်၌ရှိတယ်တနည်းအားဖြင့် तू ခမဲတော်၌တည်တယ် तू နဲ့ခမဲတော်ကတလုံးတဝတယ်ဖြစ်တယ် because ခမဲတော်ဟာ तू ရဲ့ power source ဖြစ်တယ် amen ခမဲတော်နဲ့တည်တယ်ဆိုတဲ့အရာကိုတဲ့ငါပြောတယ်တဲ့ငါစကားကိုယုံပါတယ်ငါအစကားကိုမယုံရင်ငါအမှုကိုယုံပါငါပြုတဲ့အမှုကိုယုံပါငါရဲ့ miracle တွေကိုယုံပါငါရဲ့အသက်ရှင်ခြင်းကိုယုံပါငါရဲ့နမိတ်လက္ခဏာတွေကိုယုံပါ amen ယေရှုကစကားနဲ့ပဲပြောတာမဟုတ်ဘူးလက်တွေ့ပြတာHallelujah. ဘယ်နှယောက်လက်တွေ့ပြခြင်းလက်တွေ့ supernatural life ထဲမှာဘယ်နှယောက်ရှင်ခြင်းရင်းရင်းထောင်ပါမကြောက်ပါနဲ့မရှက်ပါနဲ့ Come on သင်အဲ့ဒီဆန္ဒရှိတာကျွန်တော်အရင်ဝမ်းသာတယ်ဆက်ဖတ်မယ်အငယ်7အတူတူဖတ်ရအောင်အတူတူဖတ်ရအောင်တင့်အတွက်ဖြစ်တယ်တင့်အတွက်ဖြစ်တယ်ဘေးကတင်ရှုပ်ပြောမင်းအတွက်ဖြစ်တယ်တေချာဖတ်ရအောင်လို့ပြောတင့်နေတော့ငါအမှန်ကန်ဆိုဒီကငါကိုယုံကြည်သောသူဒီငါပြုသောအမှုတို့ကိုပြုလိမ့်မည်ထိုအမှုတို့ထက်သာ၍ကြီးသောအမှုတို့ကိုလည်းပြုလိမ့်မည်အချောင်းမူကားငါဒီခမဲတော်ထံသို့သွား၍အာမင်။ Okay ဒီညမှာရလို့ရပြီ။ဆက်ပြီးတော့ဖတ်မယ်ဆိုရင်ကျွန်တော်ဘာတွေ့ရဆိုရင်ခမဲတော်စီသွားမယ်ငါဆုတောင်းပေးမယ်တဲ့။မင်းတို့ငါနာမနဲ့တောင်းတမျှကိုရရမယ်တဲ့။ပြီးရင်ငါခမဲတော်စီမှာသွားပြီးတော့တဲ့။ဥပိစင်ဆရာကိုဆေးလို့ပေးမယ်။ You သင်ရဲ့ power source ကခမဲတော်ဖြစ်တယ်။နောက်တစ်ခုသင်ရဲ့ power source ကတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်။ယေရှုကမင်းတို့လှုပ်တမျှအတိုင်းဒီမှာပြောနေတော့ငါမဆိုဒီကခဏပြောတယ်ငါအမှုကိုထောက်ပြီးယုံပါအဲ့ဒီအမှုတွေကိုငါကိုယုံကြည်တဲ့သင်တို့ဟာပြန်လုံးလိမ့်မယ်ယေရှုပြောတဲ့စကားသင်တို့ငါကိုယုံနေဆိုရင်သင်တို့ဟာအဲ့ဒီနမိတ်လက္ခဏာကိုလုံးတဲ့သူဖြစ်တယ်ထိုအမှုတို့ထက်တာ၍ကြီးတော်အမှုတို့ကိုလည်းပြုလိမ့်မယ်ဟာလေလုယာသင်ဟာယေရှုကိုယုံနေဆိုရင်သင်ဟာနမိတ်လက္ခဏာနယ်ပယ်ထဲမှာအသက်ရှင်နိုင်တဲ့သူဖြစ်တယ်ယေရှုကငါပဲလုံးတယ်လို့မပြောဘူးငါကိုယုံတဲ့အဖွဲ့တွေလုံးအောင်အဲ့ဒီငါလှုပ်တဲ့အရာတွေပို့ပြီးကြီးတဲ့နမိတ်လက္ခဏာတွေနဲ့သူတို့အသက်ရှင်နိုင်မယ်။အဲ့ဒီနမိတ်လက္ခဏာနဲ့အသက်ရှင်မဲ့မျိုးဆက်ကဒီမျိုးဆက်ဖြစ်တယ်။ဟာလေလုယာ။နမိတ်လက္ခဏာတွေပြန်လဲပြုတ်လုံးမဲ့လူတွေဟာဒီမှာရှိနေတဲ့ညီကိုမောင်မတွေဖြစ်တယ်။ online မှာကြီးနေတဲ့သူတွေဖြစ်တယ်။ပြောပါငါဟာနမိတ်လက္ခဏာပြန်လုံးမဲ့သူဖြစ်တယ်လို့ပြော။ဟာလေလုယာ။ငါယေရှုပြုတ်တဲ့အမှုတွေကိုပြုမဲ့သူဖြစ်တယ်လို့ပြောပါ။ဟာလေလုယာ။နောက်ဆုံးအငယ်15နေကျွန်တော်ဖတ်မှပြန်ဖတ်ရအောင်။
ngaku chilling, ngapinya dogu, sao shao jalo, ngadi kamerogu, taung yui, kamerodi, tama diago, piado, winging do di hudo, the badiro, ubisin siago, tendone, a two, a same piatini zijenga, tendo a, piro mumi, to winging do, logi darodi, mati, mami and dojo, makama unita, to winging odi, tendone a two, tine yui, tendo night, chido mu dojo, tendo diaja. Can I set heaven all? Yeshua, I'm so down. Come here, Ziani. Winging all, me no silo.